ချက်ပေးခြင်းပါဦးနှစ်ချက်ခောက်ပြီးဖြစ်ပါရဲ့ဖြင့်မိမိတို့ခန္ဓာကိစ္စများဆောင်ရွက်ပြီးစီပါကဓမ္မယုံတွင်ထဲမှာနေရာယူထားပေးကြပါရဲ့ဒီပင်တို့ဆိုတတ်တော်အပ်ပါတယ်မမေဆေယတိရာဇေတိရာကောင်းပါလို့ခင်ဗျာယန္တာတော်မြတ်သုံးပါးတို့နေ့တကွာမိမဆေယတမားတို့ဟာညီညာဖျားဖျားကြောလိုက်ကြပါဦးဆိုခင်ဗျာ Yeah,
do?
say em am shi em akwa re ni no mami se ya de da se pa lu ka bya jesu da shi ekama pandita ဘုဂုဆရာတော်ဘုရားကြီးဤဥပနိတယခံတပိတာဖြစ်တော်မူသောဘုဂုမန္တလေးမုံရွာမှုဆဲရန်ကုန်တောင်တာနေပြီတော်ဓမ္မရတိဘုဂုရိတ်တာကြောင့်လက်ကြီးများဤဦးစည်းပဒနာနာယကချုပ်ငကန်တော်မဟာကမ္မထာနာစရိယမဟာဓမ္မကတိကဘုဇနာဟိတတရာပြည်တွင်ပြည်ပသာသနာပြုဆရာတော်ဘုရားညီညာဖျားဖျားကရုံးလိုက်ကြပါဦးစုခင်ဗျာအကဒါအကဒါအကဒါကာယကဝစီကမလကသဝဒဒခသိန်းနအပြည့်တကိုပြောက်ပါစေခြင်းအကျိုးကပထမဒုတိယတတိယတခြင်းနှစ်ခြင်းသုံးခြင်းမြောက်အောင်ဘုရားယတနာတရားယတနာသံဃာယတနာယတနာမြတ်သုံးပါးတို့နှင့်မိဘဆရာသမားတို့အားယုတိမြတ်လူလက်ဆုံးမွေရှိခပူဇာဘုမြမရှာကရပါဤရှင်ဘုရားကရယသာကာမုကစေတနာတို့ကြာတပိတော်တို့အထုံးဆက်ပြတော်ဝိပဿနာဉာဏ်ဒီလေမြတ်စွာမဲ့ညာတို့ကျေးဇူးပြုနိဗ္ဗာန်တို့မြတ်မောင်ပြုရပါလို့ဤအရှင်ဘုရားစင်ရဲ့ကိုပဲဖြောက်တဲ့ချမ်းသာကိုရဆောင်တတ်ပေတော်ဘုရားမြတ်ဆုံးယတနာတရားမြတ်ဆုံးယတနာတန်ခါမြတ်ဆုံးယတနာဤရဏမြတ်သောမနှင့်တကဝါဆရာတခင်ကျေးဇူးရှင်ဖြစ်တော်မူသောအရဟန္တတဆုမောဂုတ်ဆရာတော်ဖရာကြည်ညာတော်အာယိမှန်၍ရှိခိုးပူဇော်ပမြောမန္တရကတော်ကြရသောပူဇဝန္တတခေသပနာမကာရဝါကုသုကံစေတနာသတ္တပညာဝရိယတို့ချေအောင်မိမိတို့အလိုရှိအပ်တောင်းတပါစေမြတ်လို့အပ်တော်ဒုက္ခကတိန်တို့ဤချုပ်ရာငြိမ်းရာတည်းရာဖြစ်တော်နိဗ္ဗာန်သို့၎င်းတထောင်ငါရာကိလေသာတို့ဤချုပ်ရာငြိမ်းရာတည်းရာဖြစ်တော်နိဗ္ဗာန်သို့၎င်းမိမိတို့ကျူးစားစေပွားများစေအာထုပ်စေဖြစ်သောဒါနသီလတမထာဝိပဿနာဉာဏ်သည်လျင်မြန်စွာမဲ့ဉာဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မြတ်မောင်ပြုနိုင်ကြသည်ဖြစ်ကြစေအံပန္တေတိတရဏေနသဟအထေကသမ္ပနာကတံဥပတ္ထတိလသမ္မာတိယာမိဣဓမ္မေပုံညာအတဝခယဝဟောတု
sema titrane nadaha athenga tambanna gada upotatta paramatta tila dhamman taruga gadawa abhamadena tambadita ကိုင်းတရားဆရာအောင်တရားနှလုံးသွင်းချတရားပဲအာယုံပြုချယနေ့သာသနာတော်နေ့2566ခုနှစ်မြန်မာရွေးရဝါဟာကောစာတက်ကြတဲ့1384ခုနှစ်တော်တယ်လာဆန်6ရက်နေ့ ခရင်နဲ့2021ခုနှစ်ဩဂုတ်လ31ရက်ဟုတ်တော်ဦးနေရန်ကုန်တိုင်းဒေသကြီးလက်ကူမြို့နယ်တာယာကုန်းအုပ်စုပရဲကောကြီးရွာရန်ကုန်မန္တလေးအမြန်လမ်းမိုင်းတိုင်းပြင်းပြင်းစောင့်တဲ့ဓမ္မရန်သည်မုတ်ကိုရတာကြောင့်တိုက်ကြည့်အတွင်၌စီရင်ချက်မှပြုလုပ်အပ်သောပထမအကြိမ်ဝါတွင်ကာလ တန်ဃာတော်များဆံရဘက်ဆောင်သာသနာပြုစွမ်းရည်ဖြင့်ယတရာဓမ္မတဏ္ဍနေအချိန်20မြောက်ဓမ္မရန်သည်မောဂဝိပဿနာ10ရက်အတိဋ္ဌံအလုတ်တဲ့အလုတ်ပေးအထုတရားစကံပွဲကြီး၏ပထမဦးဆုံးသောနေ့ဤပထမဦးဆုံးသောနေ့ဖို့၌ ဖရာမရှိသောသံဃာတော်အရှင်မြတ်တို့နှင့်တကွာတရားဝင်တရားနာတရားထိုင်တရားအထုတော်မူကြပြီကုန်သောယောဂီတော်စဉ်900ချောင်းရာတို့ဤတိလသမာဓိပညာတိခါတော်ရအချင်းမြတ်ခုံတို့ကိုအာယုံပြုပြီးတော့အာယုံသာအာရမြတ်ပြတရားပြုဝိညာဉ်ရှိပြေကလာယစကလူတန်းကြတဲ့တရားကျင့်လင်းပါရမီရှိကုသိုလ်ရှင်ကြီးများကတော့ ရန်ကုန်တိုင်းဒေသကြီးရွှေပြည်သားမြို့နယ်ဤဥလာဤဒေါ်အေးအေးစစ်မိသားစုများမှလူတန်းစကပူဇော်ကြခြင်းဖြစ်ပါတယ်အထက်ပါအလူရှင်ကြီးတို့သည်အာယုံစွာဘောဇနအဟာရဒါနအလုံးမှာနဝကမ္မအလူတော်ကိုချက်လင်းသိမ့်နှုတ်ကိုလူတန်းစကပူဇော်တမှုပြုကြပါတယ်တပန်းဆက်လက်ပြီးတော့ကွယ်လွန်သူဖားခင်ကြီး ဥတေဟောမိခင်ကြီးဒေါခင်ညောမောင်ဦးအောင်မြင့်စိန်တို့အားရည်စွေပဲခူးတိုင်းဒေသကြီးကြောက်ကြီးမြို့နေဦးအောင်မင်းလွင်ဒေါ်ထစ်ထေးကြီးတပန်ဒေါ်နုနုဆွေဦးအောင်တက်တင်ဒေါ်ခင်နေပြူသာသမီမြေတစုတို့ကနေပြီးတော့နေစွမ်းအာဟာရဖြစ် ဆက်လက်ပြီးတော့သရာပြုဝိညာဉ်ရှိပြေလို့လူတန်းစကပူဇော်တမှုပြုကြပါတယ်အတ္တဘာအလူရှင်ကြီးတို့ဒီနေသောဘောဓနာအာဟာရဒါနအလုံးကနဝကမ္မအလူတော်ကိုချက်ရှိသိမ့်လို့လူတန်းစကကြပါတယ်အတ္တဘာအလူရှင်ကြီးများနဲ့တကွာသစ္စာဉာဏ်ရောင်ဓမ္မဗိမ္မာန်တော်ကုသိုလ်ရှင်ကြီးများ ဓမ္မယရနာစာจิตတ်နဲ့တင်တောက်ကိုစာရေးကရိယာပံပိုးထောက်ပံ့လူတန်းကြတဲ့ကုသိုလ်ရှင်ကြီးများနဲ့လားစဉ်ပစ္စည်းလေးပါးထောက်ပံ့နိုင်ရေးနိဗ္ဗာန်ကုသလဒါနကုသိုလ်ရှင်ကြီးများအပါအဝင်ယနေ့ရဝေတည်တည်မှတရားနာတရားတိုင်းကြောက်ကြတဲ့တဏ္ဍာသံဃာတော်များနဲ့တကွာယောဂီသူတော်စင်အားလုံးတို့အားဘုန်းကြီးများဂျေဇုဆာဟောကြားရမည်တရားကတော့ နိဒာနဝကတန်ယုတ်ပါဠိတော်ပရိသတ်သမုတ်ပါဒခန်းနဲ့တင်္ဆာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကနီပါဠိတော်ဝေသုတ်တိမေအထေကရာနဲ့မဟာတိကာမဟာတတိပဋ္ဌံပါဠိတော်နဲ့မေဇိမပါဏာတပါဠိတော်အေကိဝဆတုတ် အခြေခံ၍ဟောကြားအပ်သောလောင်စာသိမ့်၍မင်းငြိမ်းရာနိဗ္ဗာန်တရားတော်။
อิเตยารอจิโกมโหจาติมิมนาจาจาติมิเตยาปัญชิจิตโตมุตโตตงโลกะทุกขาตะเวญญุเมสวะพะยาศีกุรอเมจิอิกงโนอายุปิโรนะโมตะตะตงเจยเนญีญาพะยาพะยากะรอไลจาวะองสุ ရှင်တော်မြတ်ဗုဒ္ဓဤအလိုတော်ကြာကျေးဇူးတော်အရှင်အရဟံတတ္တသုဖြစ်တော်မူသောမောကုဆရာတော်ဘုရားကြီးဉာဏ်တော်ကိုဥဋ္ဌိမထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးရေတာတိကုံးတော်မူခဲ့သောမူလနှစ်ဖြာအစလာတိ ပရိသတ်သမုပ္ပါလင်္ကာနှင့်အဝိဇ္ဇာနှင့်တဏ္ဏအယင်္ဂအစလာတိပရိသတ်သမုပ္ပါလင်္ကာတို့ကိုညီညာဖျားဖျားရွတ်ပပူဇော်ပြီးတရားပွဲဆလိုက်ကြရအောင်မူလနှစ်ဖြာ ဣရိယာပုတ်ဖြင့်စိတ်ချမ်းသာလိုထိုင်ပြီးရှင်တော်မြတ်ဗုဒ္ဓဟောကြားတော်မူခဲ့သည့်မြတ်သစ္စာဓမ္မဒေသနာများကိုနားလည်နားနိုင်ကြပါစေ။နားတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်း ကျင့်ကြံကြိုးကပွားများအားထုတ်ပြီးဤဘဝဤခန္ဓာနှင့်ကိုဗစ်-19ကဗတ်ကပ်ရောဂါဘေးမှကင်းဝေးတော်မူချလျက်သွားလေးရလာလေးရာဘေးမတိယမခအန္တရကင်းဘေးရှင်ပြီးအရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်သူတော်ကောင်းယတနာအရိယာ အစစ်ကြီးတွေဖြစ်ကြပါစေလို့သစ္စာဓမ္မဖြင့်ကျေးဇူးမဆမိမှ
Metta adita metta vandana phyen shi uswa. Metta pula apare. To along. Amiba nyikoma nama swira myoda apanglu. To along na tangara asyantumya miyane dekawa. To turagamya. Naibhango ibawa ikanane. Myanmar, Yujin Mare, Suye, Badu Nana, Choya Mavale, Dedi Nana, Mapyo Naimene, Naibangu, Nyanai Mamala, Raja Malo, Naibane, Dedi Gate, Nisa Dave, Ara Naibangu, Mamie, Aleva, Hari Dedi Gave, Kankweta. Hari Dedi Petan Naibian Bisuro Leve Naibangu Milaro Rave. Tajang Naibane Dedi Kakatali Tudo Dedi Ayu Wenema Sine Lugaro Beninema Naibangu Palau Petabo Chara Kobio Maya Naibu Do Sombiane, no? Tajang Naibangu Tabo Chara Niyama. E Dedi Ayu Asana Tavocha Ni Jadale Sire. Balo Dedi Ayu Asana Tavocha Dale Sire. Naiban Shwepi Miyaji Do Sude. Naiban Shwepi Miyaji Sude. Sakalone Tenza Pidama. Shetura Gauni Riga. Lubinyaji Yambinya Shetura Gauni Riga. Mano Tensa Bido Naiban Shwepi Miyaji Tho Surama Tensa Bido Erago Teya Nade Paritaka O Naiban Sura Shwepi Miyaji Sura Tuga Pongne Pyatati Bhimandi Uyende Pridari Tuga Alo Naiban Pongho Blaika Naibama Adilu Pondi Piatati Uyen Bredari Shimepo Bido Araliga Alomata E Chande Niagali Takukimelo to Adilu Pablo Yusalite Alo Yusare at Rejangabe Eri E Chande Niago to Yauchime Alo E Chande Niago Yaguya to Dana Suda. Tila Sutra Alok, Tamada Sutra Alok, Vipadana Sutra Alok. Eri Aloku Loma Dalaye, Eri Lanjanga Shama Dalaye, Sonaga Yogare, Naiban Shwepi Miyajihu, Yaume, Akura Yauye, Kurai Kansaya Melu, Tu Adilu Naibangu, Pong Piatta Uye, Breda Anina Ani Apye. To Nale like that. To the Bob Pong like that. To Ti like that. Dajamalo. Eddie Ajan Lade. Naiban Shwepi Miyajigo. Go Dain Twabidoma Twiti Kansabo. Dana Dila Tamada Ubadna Pawanago. Choza Bido to Ato. Sura. To do a Naibango. Taboja Nile Akama. Naiban Shwepi Miyajito. Pongyata breda be anenetu, tabojanesu, etta, naipango, tatata, datine, tabojanida. Naipango, ba, datine, tabojanida le. Huga, upama, sao, mido, holaika. Diga, the gego, a ti, you get that. Huga, naipan, shwepi, nyanji, dosura, upama, sao, yolaika. And I would dig a naive nuga, ha, nepaha, shwepi miyajiwe, uyime, bredawe. Tamara di lupancha ni neve. Tamara di pema yu piata jiri neve. Or tamara ni mohulu nando ilu nima. To say that, alu aumi laita. Homelaye, ha, nepango tamara di ilu veti naima. Ejana niya li poli. Edo, nagura in tuama, nagura in yaume. To alu yu laita. Naibango, Uyen Breda, Piata, Tana, Takulu, Twa Juye,
อะไรตัตตะดาเดฏฐิอยู่บาอยู่ล่ะตะเป็นตัวนิพพานကိုบาอยู่เนี่ยตบောจะล่ะตัตตะดาเดฏฐิอยู่เนี่ยตบောจะนี่ดาธรรมดาพุทธภาษาตลอดเมียๆมาရှင်းไม่ไปยินดีตัตตะดาเดฏฐิเนี่ยตบောจะเลยบ่งนี้เข้ามั้ยล่ะนอกตะคาโอ้เนี่ยดียุคจี้สิโลชาจุ้ยเนี่ย ดินานี้ชื่อโลสิทธิ์เสียเนี่ยเมดียุคจี้ชื่อได้ขนาดกว่ามูยามะช่องนี่ปูมะช่องชาซ่ายาพุยซ่ายาทุกข์มาบาเลยกว่าดินานี้ชื่อโลได้เว้ยสิทธิ์เสียเนี่ยวันตายาวันเนี่ยยินได้มาผัดติผัดติกูผิดโลผู้ไล่ผู้ไล่กูผิดโลบายมันละไม่ดีดินานี้ชื่อတော့ฮ้อ နိဗ္ဗာန်ဆိုတာယုတ်လည်းမရှိဘူးနာလည်းမရှိဘူးပါမရှိဘူးအေးရောဟောနိဗ္ဗာန်မှာတဲ့ယုတ်လည်းမရှိဘူးနာလည်းမရှိဘူးဘာမှမရှိဘူးအေးရောဆိုတော့ဘာမှမရှိဘူးအေးရောလို့ယူပလိုက်တာကဩစေတဒိဋ္ဌိဗာဒိဋ္ဌိအဲ့လိုနိဗ္ဗာန်ကိုဘာမှမရှိဘူးအေးရောလို့ယူပလိုက်တဲ့ပုဂ္ဂိုလ်တွေလည်းပဲ လောကမှာမရှိလားရှိအဲ့ဒါနိဗ္ဗာန်ကိုဩစေတဒိဋ္ဌိနဲ့သဘောကျတာဗာဒိဋ္ဌိနဲ့သဘောကျဩနိဗ္ဗာန်ကိုသဘောကျတဲ့နေရာမှာနှစ်မျိုးနော်ဟမ်သတ္တရဒိဋ္ဌိနဲ့သဘောကျခြင်းဩစေတဒိဋ္ဌိနဲ့သဘောကျခြင်းဗဒအစ္စုတအစ္ဆန္တံအသင်္ခတမနုတ္တရံနိဗ္ဗာန်ဟာသူတော်ကောင်းတို့ အဲ့လိုဘုံပြတ်တအထယ်အနေနဲ့တည်နေတဲ့သဘောမျိုးလည်းမဟုတ်ပါဘူးဒါပေမဲ့နိဗ္ဗာန်မှာဘာမှမရှိဘူးလားဗျာလို့ပြောရင်အေးနိဗ္ဗာန်ဆိုတာဟာဘာမှမရှိတာမဟုတ်ဘူးလေဒါပေမဲ့နိဗ္ဗာန်ရှိတယ်ပေါ့အတ္တိဘိကဝေနိဗ္ဗာန်ဘေကဝေချစ်သားခြင်းတည်းမဲ့တော့နိဗ္ဗာန်နဲ့နိဗ္ဗာန်ကအတ္တိရှိတယ်နိဗ္ဗာန်ရှိတယ်ကွာ เอ๊ะมองนึกมิรู้ပြောတယ်လို့ဘုံဘိမှန်ပြတ်တာဥယျံပရိသအနေနဲ့တော့ရှိတာမဟုတ်ဘူးဟဲ့မောင်နှုတ်ထင်ထားတယ်လို့ယုတ်လက်မရှိနာလက်မရှိဘာမှမရှိတာဒါကိုပြောတာလည်းမဟုတ်ဟဲ့ဒါပြင်နိဗ္ဗာန်မရှိဘူးလားဘုရားဟာရှိတယ်ဘယ်သဘောနဲ့ရှိတာလဲဘုရားဆိုရင်ငြိမ်းဤတဲ့သဘောဟောနိဗ္ဗာန်ဟာဘယ်သဘောလဲဟဲ့ နိဗ္ဗာန်ဟာဘယ်သဘောလဲဟဲ့ဒါကြောင့်နိဗ္ဗာန်ကိုငြိမ်းအေးတဲ့သဘောအနေနဲ့နားလည်သိရှိမှသာလဲဟဲ့ဒီဒိဋ္ဌိအယူကစင်ကြယ်ပြီးတော့မှမေစီမပရိပရာအတိတရားနဲ့ဉာဏ်နဲ့တွေ့သိခံစားရတဲ့ဉာဏ်နဲ့အာယုံပြုရတဲ့ဉာဏတုခငြိမ်းအေးတဲ့နိဗ္ဗာန်သဘောတရားရှိတယ်လို့ဒီနေရာမှာမှတ်ပါနော် ဒါကြောင့်မလို့နိဗ္ဗာန်ကိုဘုံပြတ်တတ်နေနဲ့သွားပြီးယူလိုက်ရင်ဘာဒိဋ္ဌိဟောနိဗ္ဗာန်မှာယုတ်လည်းမရှိနံလည်းမရှိဘာမှမရှိအေးရောလို့ယူလိုက်ရင်နိဗ္ဗာန်ကိုဟာရိဒိဋ္ဌိတွေနဲ့သဘောကျပြီးတော့မှကြိုက်တဲ့ဌာနတိလသမထတွေလို့ကြိုက်တာတွေလို့ဘယ်နည်းနဲ့မှနိဗ္ဗာန်ကိုမရနိုင်ဘူးလို့ဆုံးဖြတ်ပါဘာကြောင့်လဲဆိုနိဗ္ဗာန်ကိုဘာနဲ့သဘောကျနေလို့ ရှင်ကရှင်ရလားအာလုံသဘောကြရလားအိဒါကြောင့်မလို့ဒီနိဗ္ဗာန်နဲ့ပတ်သက်ပြီးတော့ဘုရားရှင်ကိုရောင်မြတ်ကြီးတာဝတိပြေမွန်ဇေတဝံရွှေချောင်းမှာကင်းအောင်စံပြမှွလျော်တော်မူနေတဲ့အချိန်မှာဝဇဂောတဆိုတဲ့ပြပိုက်အဲဒီဝဇဂောတဆိုတဲ့ပြပိုက်ဘုရားရှင်ကိုရောင်မြတ်ကြီး တခါတွေ့ကြတယ်အဲ့တော့မြတ်စွာဘုရားကိုသူတွေ့တဲ့အခါကျတော့အိုးရန်ကြီးကရမရှင်ကြီးကရမတဲ့ပြပိုက်ဆိုတော့မြတ်စွာဘုရားမြတ်စွာဘုရားလို့သူတုံးကြတယ်ကွာဒါကြောင့်မလို့မြတ်စွာဘုရားကရှင်ကြီးကရမလို့တော့ဒီလိုပဲတုံးကြတယ်ကွာရှင်များတဲ့ဟိုတွေ့တော့မေကုံးလေးတွေမေးချင်လို့ပါဗျာတဲ့အေးမေးတာပေါ့မေးတာပေါ့ဆိုတော့ရှင်ကြီးကရမတဲ့ ယုံနံလောကကြီးမြဲသလားနံပါတ်1မေးလိုက်တယ်မေကွန်း
Yon nai loka ji miedala. Tu me lai jat mi guli no. Suma yon nai loka ji miedala. Yogi du sen sa chi sama. Yogi bai shushu, nai mai shushu. Yogi bai chi chi, nai mai chi chi. Tabi tin kara, anai sa. Chi bi yin. Pama miedala. I don't do me that you don't look at me. Miedala, look me up. Tuga, tatada, dating them, mira, pia, parin in me. Nagurega, let Kanaba, Nyaya Tara, Bokua, Lamahopo. I don't Kanaba, Nyaya Tara, Bokua, Moda, Katara, Mamiebuwa, look your life, and Mamiebe, Balu, Malaso, oh, see that, dating with Piroma. Come alive. เมียเรลูกชีไล่เปลี่ยนแล้วตัตตระดิฐิตุปี้တော့มาเออตุเมิดะเดเมโกงกะเดฐิอยู่เนี่ยเมิดาล่ะบาอยู่เนี่ยเมิดานมัตติเมโกงสิญญิกรมะเด้ยุ่นน่ะโลกะนี้เมยดล่ะมิรอเมษวาพยากะงาดิอยู่ไม่อยู่เด้เมษวาพยากะบาได้แล้ว ဘာဖြစ်လို့မြတ်စွာဘုရားကဒေယျမယူတာလဲမဲ့ရင်ဒေဋ္ဌိအယူဖြစ်နေလို့ဘာယူဖြစ်နေလို့ဒေဋ္ဌိအယူဖြစ်နေလို့ဘာဒေဋ္ဌိအယူလဲဟဲ့တာသရဒေဋ္ဌိအယူမှတ်တာမှတ်တာဘာဒေဋ္ဌိအယူလဲဒါဖြင့်အရှင်များတဲ့ယုံနံလောကကြီးကမမြဲဘူးလားတဲ့ဟောယုံနံလောကကြီးကမမြဲဘူးလားဆိုတော့ဟုတ်ပါတယ်မမြဲပါဘူးဖြစ်ပြီးရင် ဒါမဲ့သူကအေးမမြဲဘူးလို့ပြောလိုက်ရင်သူကငကိုယ်ရဲကမှဖြစ်ပြမဲ့ကြိုက်တဲ့ဝိပဿနာလို့ကိုလှုပ်ထားတဲ့ပုဂ္ဂိုလ်မဟုတ်ဘူးခန္ဓာနဲ့ပတ်သက်လို့ဘာအသိဉာဏ်မှရှိတာတဲ့ပုဂ္ဂိုလ်မဟုတ်အခြေခံဓမ္မသဘောကဘာမှနားမလဲတဲ့ပုဂ္ဂိုလ်ဆိုတော့အေးမမြဲဘူးกว่าလို့ပြောလိုက်ရင်သူကဩစေတဒိဋ္ဌိပဲကိုသွားတော့ပါဒါမြန်သူမေးတာတဲ့မေးခွန်းကဘာဒိဋ္ဌိနဲ့မေးတ
ဒီကနေ့ဘာဖြစ်လို့ဒီအယုံမှုတည်ယူမယူတာလဲဒေဒီအယုံမှုနောက်ကယောဂီတွေဘာဖြစ်လို့ဒီအယုံမယူတာလဲအာလုံးအင်္ဂါတို့ဒီဘာဖြစ်လို့ဘုရားကဒီအယုံမယူတာလဲ ဟုတ်တယ်ဒိဋ္ဌိအယုံမှုဒီအယုံမယူကြတာလို့တို့တော်ကောင်းနေမှတ်မယ်နော်ဒါဖြင့်ရှိရောကတော့မှာအသက်နဲ့ကိုအတူတူလားဟောမေးပြန်ပြပါတယ်အသက်နဲ့ကိုအတူတူလားဟောအသက်နဲ့ကိုတူတူလားဆိုတော့တွေ့ကြည့် ဘုရားရှင်ကိုယ်တော်မြတ်ကြီးကနိတ္တတနိဇီဝနိတ္တတတ္တဆိုတာလေတတ္တဝါဆိုတာလေမရှိဘူးနိဇီဝဇီဝအသက်လိပ်ပြအကောင်ဆိုတာလေမရှိဘူးအခုသူမေးထားတဲ့ဘုရားတတ္တဆိုတဲ့တတ္တဝါဆိုတဲ့အယူဇီဝဆိုတဲ့အသက်လိပ်ပြအကောင်ဆိုတဲ့အယူတကယ်တမ်းရှိတာကယောဂိတို့ဘုန်းကြီးတို့မှာရှိတာကခန္ဓာပါဏပါ အရင်ယုံနာနာမခန္ဓာ၅ပါးကိုခုနဝိသဂုတ္တဆိုတဲ့ပြပိုက်ကတိလာမတိလို့သူဒီမေကုမေးတာပေါ့ဗျာအသက်နဲ့ကိုကြည်စမ်းဗါတယ်လေအသက်နဲ့ကိုအတူတူလားတဲ့အသက်နဲ့ကိုအတူတူလားဆိုတော့တွေးကြည့်တော့ယုတ်ကလေးအဲ့ဒါတက္ကာယဒိဋ္ဌိနဲ့မေးထားတာဗာဒိဋ္ဌိနဲ့မေးတာ တက္ကာယဒိဋ္ဌိနဲ့မိထားတာအသက်နဲ့ကိုတူတူလားအတူတူတဒွဲတွဲရှိတယ်လို့ယူလိုက်ရင်လည်းပဲအသွားပြန်တက္ကာယဒိဋ္ဌိနဲ့တတ္တရဒိဋ္ဌိတွဲမိထားတာပြန်သူကဟုတ်ပြီနော်ဒါကြောင့်အသက်နဲ့ကိုအတူတူလားလို့ပြီးတော့မြတ်စွာဘုရားကငါဒီအယူမယူဘာလို့ချလိုက်တာလဲ ဘာအယူမှုပဲလား
Yogi to go di yu yu da la. Mayura la yumi mamati da la. Ha, am yumi wa hi. Ha, gusa agali jo gusi da me gaji o. Turu tale da na no aji. Kuna ave mayura wu biya. Aku jala le yumi mamati lo ba biya. ชวนตาปิโตไล่ขึ้นมาฮะกุกุนามาสุโลตาเปียตุ้ยจิอะน่ออัตตะเนี่ยกูตุตุลาสอขันธ์กูเนี่ยมาเปมนะอะไรเปียหริขันธ์กูจิเนี่ยมาอัตตะสุดะ 4 ไอ้อายุอะไรเบญมนะอายุก็เลยเปียอัตตะไล่เปียอกองอัตตะอกองกะลีไอ้อัตตะอกองกะลีไอ้ขันธ์กูเนี่ยมาชื่อนี่ลุลูฤตริษันนี่ตัตตวะฤตัชิตัตตวะฤตวานายเนี่ยลานายเนี่ยเปาะนายเนี่ยสูนายเนี่ยยาวนายเนี่ยเวนายเนี่ยลุไอ้ลุอยู่ไล่ตาอัตตะเนี่ยกูอตุๆเว้ลุอยู่ไล่ตาเปียตัวมาบ่ล่ะมาท่านเนาะหริขันธ์กูเนี่ยมาเด้ อัตตะสุดะอกองกะลีอัตตะพอเด้อะนี่อัตตะสุดะอัตตะอกองกะลีชื่อนี่ลุดีขันธ์กูจีหาตวานายเนี่ยลานายเนี่ยเปาะนายเนี่ยสุนายเนี่ยยาวนายเนี่ยเวนายเนี่ยดิโลตวาอยู่อะอัตตะเนี่ยกูอตุตุเว้ลุอยู่ไล่ได้อยู่หอบพี่เนาะอะอัตตะเนี่ยกูอตุตุเว้ลุอยู่ไล่ต่อตักกายะดิฐิเนี่ย ตัตตะดาดิฐิต้วยมีท่าล่ะถ้าจังญัสสวะพะยากางาติอยู่ไม่อยู่หอบพี่เนาะหอบพี่เนาะถ้าเพียงศีลพะยาเด้อัตตะเนกูตะช้าสิล่ะเด้อ๋ออัตตะเนกูตะช้าสิล่ะมิ้นไล่ดอดาแลดิฐิบ่าอยู่ แต่ญาติสาวพะยาก็งาดีอยู่ยอกิรก็ดีอยู่อยู่ล่ะอยู่ล่ะลูกไม่อยู่ล่ะล่ะอยู่ไม่มามันติดล่ะลาเปียลาเปียมีกายกระเด็นเล็บบาดิขึ้นล่ะตรุอยู่ปုံเล็บบ่เลยลาเปีย ยอดมาลุมมาเนาะลาบิลุมมาว่าไม่ได้แม้กว่าบาเลยอัตตะเนี่ยกูตะช้าสิล่ะไม่ละไม่ละไม่ได้ไม่ได้ก็นักสาวพะยาก็ฮะงาดีอยู่กว่าอ๋อกูลุอยู่ไล่เลยเว้ยปกโกตัตตวะสุดะตักกายะดิผิดตรง ဟုတ်လားတခြားစီလို့ယူလိုက်ပြန်တော့အသက်နဲ့တခြားစီလို့ယူလိုက်ပြန်တော့လည်းပဲအုပ်စေတာတတိဖြစ်အောင်ပဲဟွန်းသူကတက္ကရာတတိနဲ့အုပ်စေတာကိုယ်မိတာဟုတ်ဗျအဲ့တော့ဗြဟ္မဏအယူကလည်းပဲဗြဟ္မာကြီးရဲ့ဝိညာဉ်တော်တစိတ်တစ်ပိုင်းကယူပြီးတော့ဟာဒီတတ္တဝါတွေရဲ့ခန္ဓာတွေကိုတတ္တဝါကိုလည်းသူကဖန်ဆင်းထားတာပဲဒီတတ္တဝါတွေမသိဘူးသွားနိုင်ဒီလှုပ်ရှားနိုင်တာကိုလောကီလောကုတ္တရာလုပ
တကူတော်နဲ့ယူတော့မှသူ့ရဲ့တကူတော်နဲ့ခန္ဓာကိုယ်လည်းကိုဟာဒီအတ္တဆိုတဲ့ဝိညာဉ်အကောင်ကလေးဝိညာဉ်လေးထည့်ပြလိုက်တာထည့်ပြလိုက်တော့အဲ့ဒီအတ္တဆိုတဲ့ဝိညာဉ်အကောင်ကလေးကအသက်ဆိုတဲ့အမည်နာမနဲ့သူကခန္ဓာကိုယ်ထဲမှာတည်ရှိခန္ဓာကိုယ်ထဲမှာတည်ရှိနေဒါကြောင့်မလို့ရှင်းတန်တယ်လို့ယူလိုက်တာအသက်နဲ့ကိုအတူတူလို့ယူလိုက်တဲ့အဓိပ္ပာယ်ဟုတ်ပြီနော်အသက်နဲ့ကိုအတူတူမလို့သွားလာလှူရှားနေတယ်ဒါတော့တို့ဗုဒ္ဓဘာသာသူတော်ကောင်းနေဟာဒီအတိုင်းဆိုရင်သူကယူမှန်းကမသိသေးဘူးဘယ်ချိန်ကျမှတည်တယ်လို့ပြောတော့တည်တဲ့အချိန်ကမှတော့တေးပြီဆိုရင်လာခဲ့ဟုတ်တာအချီဆိုလေးနှစ်ဖြာအရက်တွေတိုင်းနဲ့အချီလေးရှောက်ဖြာ
အဘာလို့လဲဟောလာပြီလာပြီစပြီစပြီစပြီဘာခွဲတာလဲလာပြီလက်ပြခွဲတယ်လက်ပြခွဲပြီဟမ်ဒါပြင်လက်ပြခွဲတယ်ဆိုတော့ကဒီလူတွေမှာလက်ပြဆိုတဲ့အယူရှိဘူးလားရှိတယ်ဟုတ်ပြီနော်ဟေးနင်တို့လူမမာအသက်ထွက်ပလားမေးတယ်လို့လည်းမေးတယ်နော်ဘယ်လိုမေးတယ်ဒါပြင်ဒီကိုယ်ထဲမှာအသက်ရှိတယ်လို့မယူလားယူလားဒီတိုင်းနေတော့ယောဂီတို့မှဒီယူမရှိဘူးထင်ရတာနော်မရှိဘူးထင်ရတာလူမှသွားမေးမှဒီယူကပေါ်လာဟေးဘယ်နဲ့တော့နင်တို့လူမှအသက်ထွက်ပလားဟဲဟိုကလည်းလူမရှင်ကလည်းပဲဒီကဖားဖို့ကလိုက်နေမသေးသေးဘူးဆိုတာထွက်သေးဘူးတရားလဲပါတယ်လေဒါပြင်သူတို့မှာအသက်နဲ့ကိုအတူတူပဲဆိုတဲ့အယူမရှိလားရှိဘယ်ဘာသာဝင်လို့ယူတဲ့အယူကအမိခံကယူတဲ့အယူကဘာဒိဋ္ဌိလဲဗုဒ္ဓဘာသာဒိဋ္ဌိမရှောက်ပြောမယ်ဘာဒိဋ္ဌိဓာမြာဘာလို့ကျင်တဲ့ဝေးပါလေဝေးပါလေအဲ့တော့ဟိုကအဲ့တော့ထွက်ပလားလို့မိတော့ဟိုကဖားဖို့ကလိုက်နေပါတော့ထွက်သေးဟာနောက်တစ်ခါသာမင်းတော့ဟိုကညိသွားတိတ်ပြီးပေါ့ဗျာဒီတော့ဟေ့ဘယ်နဲ့တော့ဟေ့နင်းတဲ့လူမှအသက်ထွက်ပလားထွက်သွားပြီပါရတယ်ထွက်သွားပြီဆိုတာအမှန်တော့ထွက်သွားတာအဲဒါထွက်သွားပြီဘောက်သွားလဲထွက်သွားပြီထွက်ပြီအဝေးကြီးသွားသလားဆိုတော့လေမသွားပါဘူးအဝေးကြီးသွားသလားဆိုတော့မသွားဘဲနဲ့ဒီယုတ်ကလနဲ့မှဘာဖြစ်နေလဲဝဲလေဝဲလေဒါပြောတာပြဝဲလေဝဲလေဘယ်နည်းရဲ့ဝဲတာလဲလာပြီလာပြီဘယ်နည်းရဝဲတာလဲယောဂီတို့ဒီအယူများယူကြသေးလားစဉ်းစားစဉ်းစားအရှင်မြတ်တို့အရှင်မြတ်တို့တက္ကရာမကဒီအယူတွေရှိတယ်ဟမ်ဝဲဟဲ့ဒီမသားကြီးအိမ်ဘယ်နဲ့ထားမှာလဲ။ဟာခொနည်းတော့ဘယ်သူမှမကြိုက်ဘူးဒီမသား။ပါခொနည်းတော့။ရှေ့မကောင်းတော့မကောင်းနဲ့ဆွေမျိုးဆောင်ရင်လည်းအလုံးလုံးထားဘယ်နဲ့တော့။၃ရက်ပေါ့ဟုတ်တယ်မလား။၃ရက်။အဲ၃ရက်ထားပြီးတော့အချိန်တန်ပဲပို့။ပင်ချန်ကိုပို့လားပို့လား။ပို့တော့ဟိုကဝဲနဲ့လိုက်ကြကအိမ်နေခဲ့သလား။မနေလိုက်တယ်ပေါ့။ဟုတ်တယ်လေ။ဒါယောဂီတို့ယူထားတဲ့အယူဆိုရင်တော့သူကအသက်နဲ့ကိုယ်ကမခွဲနိုင်မခွာရဖြစ်တယ်။ဒါပေမဲ့ဒီကိုယ်ထဲမှာတော့ဒီအသက်ကလေးကမရှိတော့သူကဘာဖြစ်လဲ။ထွက်။ဘာအမတ်နဲ့ထွက်သွားတာလဲမြင်တော့ဟိုခန္ဓာကိုယ်ထဲမှာနေတော့အတ္တအကောင်မဲမဲလေးနေနေတာ။ထွက်သွားတော့ဘာအမတ်နဲ့ထွက်တာလဲ။လိပ်ပြာနေနဲ့ထွက်တာသူကပြီးတော့ဝဲ။၃ရက်ပြီးတော့တင်းကြံကုန်းပေါ်လာလေ။အိမ်မမနေဘူးလိုက်မလိုက်လိုက်လိုက်တချို့အရတ်တွေများဆိုတို့ရှင်းမတွေ့ဘူးလားတချို့အရတ်တွေများဆိုတင်ညာကုန်းပူတာနေခင်းကြောင်မှာရှင်းမမိကွက်နဲ့မိအိမ်လေးနဲ့မိကွက်နဲ့ဟာဘာလို့တောင်းလဲလက်ကြလမ်းပြတာတဲ့အဲ့လောက်ဒီလက်ကြလမ်းပြတာအဲ့လောက်အယူရဟိုဘုန်းကြီးတို့ရဲ့ဘာဖုံးပေါင်းတီဟိုတိုင်ပေါင်းတီပေါ့ဗျာဒီပေါင်းတီပဲမဟုတ်ကနဘဲတို့ရွာမှတ်တိုင်နဲ့နဘဲတို့လို့လားရှိတယ်အဲနဘဲတို့ရွာမှာပါဆိုတာပေါ့ဖေကအမှចောင်းထိုင်တယ်အဲတော့ဘုန်းကြီးတို့ငငယ်လေးပါအသက်23 25လောက်ပါရှိမှာဟုတ်တယ်လောက်ပါအဲနဲ့အပေရှိတော့ပြည့်စီသွားတာသွားတော့အမှရွာတွေကမတတလောင်းနဲ့တူရောတူတဲ့ကကြတာအဲ
ဘာဖုံးလဲပြင်းတဲ့ခါကျတော့ကျလဲပါသွားတော့ဗျာအလုံးခုနှစ်ပါးရှေ့ကတုံးမှာနောက်ကတုံးမှာဘုမောအလဲရောက်ဒါနဲ့ထုံးစံနဲ့သွားတော့ပေါ့ရှေ့ကជីစီကရောပွဲជីစီစသည်အပြင်မှာနောက်မှာဖုန်ကြီးတွေတန်းရဲ့ပြီးတော့မှယုကလယုကလပြီးတဲ့အခါကျတော့နောက်ကလိုက်ပွဲတူတွေပါကြပါတော့တင်ညာကိုရောက်ခံနေကြတော့ဟိုမှာကျွတ်တင်းပြီးတော့မှမြေကြီးတူးနဲ့ခေါင်းခေါင်းတလားချဝရတဲ့မြေကြီးတူးနေတဲ့ပုဂ
ဲနဲ့ဘာလို့ဟာရလဲတခါမှတွေ့ကြုံတော့လန့်သွားတာပေါ့ရက်တောင်နဲ့ကွယ်တာကို့မှန်ပါဆိုလို့အဲ့ဒါဒီဘက်ကသွားတဲ့လိုက်ပို့တဲ့သူတို့သူတို့ယူရတဲ့သူတို့ဆက်ကတော့ဟုတ်မှာပေါ့လေတယောက်ထဲပါတယောက်ထဲပါမဲဟိုဟိုကလည်းလန့်လန့်ပြစ်တာမလာခင်နဲ့မလာခင်နဲ့ဒီဘက်ကလည်းတယောက်ထဲပါတယောက်ထဲပါမဲနောက်ထပ်လည်းမသိတော့ဘူးပေါ့တတ္ထရဒေတိဗာဒေတိတော့အဲ့ဒါနဲ့အော်ရင်ပြေနဲ့ကာယမသိတော့ရှင်းဆုံးကဘုန်းကြီးနမုတ္တမန်ရောတိုင်းချလာပဲအဲ့တော့ဘုန်းကြီးကဒေါသတွေပြတာဟေ့တယောက်တည်းမဟုတ်တရွာလုံးလာမယ်ကွာဒေါသတွေဟင်တရွာတပုတ်ဆန်တခါလဲဘုန်းကြီးတို့ဒီမုတ်ကုန်မှာဒါအတုဝပြင်တော့သွားတာသွားတဲ့အခါကျတော့ဘုရားအင်းကနှစ်ထပ်အိမ်ကြီးယုတ်ကလကအိမ်ပေါ်မှာတရဏဂုံတင်မှုကြတော့ဘုန်းကြီးတို့ပင်နေကြကြတာအိမ်ပေါ်ကဲဟုတ်ပေါ့လေကားလေသတိလေးထားမိလိုက်တယ်ဘေးကဟိုဗရင်ပေါက်ဘေးနားမှာလေဟိုလေကားလူဝချမ်းများလေးနေခြိတုတ်ပြီးတော့မှအဲ့ဒီထောက်ထားတာထောက်တာမမေးသေးဘူးညမမေးမယ်လားအဲ့ဒါနဲ့တရဏဂုံလေးတွေပြင်းတင်ပြီးတဲ့အခါကျတော့ပြန်ဆင်းလာအဲ့ဒါဘာလို့တာလဲမตาဆင်းဘူးဟမ်ပါလေမตาဆင်းဖို့ဩမตาအဲ့နေတို့သူဆင်းလာတာဆိုရှင်များနာတော့ကိုလိုကလာမလုံနေတာဟာအနင်တို့မตาဆင်းဖို့ဆိုငါလည်းမေးကြည့်ရလေအဲ့ဒါမตาသူသူဆင်းလာလားဆိုဘယ်ဟုတ်မလဲဟုတ်လားဒါပေမဲ့ဘယ်လိုလုပ်တာလူတွေထမ်းချဟာအဲ့ဒီဝချမ်းပြောပါလူတက်နေလို့ရပါမလားရှင်များကလည်းကိုလိုကလာပြောပြမိတယ်ငါမမေးငါနင်တို့ပြောလို့ငါမေးတာလေလို့ကရသူပဲလန့်လာဒီလေကပဲတဲ့ဟင်ဒီလေကပဲတဲ့ကဲတေမဒိဋ္ဌိနော်ဒါကြောင့်မလို့နေလဲဒိဋ္ဌိသေဒိဋ္ဌိဆိုအဲ့ဒါပြောတာရှင်လဲဒိဋ္ဌိသေဒိဋ္ဌိရှင်တော့ကလည်းဒိဋ္ဌိအယူနဲ့သေပြန်လို့ဒိဋ္ဌိအယူတွေနဲ့ဟင်အဲ့ဒါနဲ့တင်ကြောင်ကိုရောက်ပြီးတော့ယုတ်ကလကြီးကိုခေါင်းရှိလာခေါင်းနဲ့ဖွင့်ပါဗျာဖွင့်တော့တဏ္ဍဂုံကလည်းမတင်လားတင်လားတဏ္ဍဂုံနဲ့တင်တော့ခုနကသူတို့ပြောတဲ့အသက်ဆိုတဲ့လက်ပြအကောင်လေးကမလို့ဟာလာပြန်ပြီဝဲပြီအဲ့ဒါနဲ့တရဏဂုံတွေဘာတွေတင်ပြီဆိုတော့ဟိုအတာအိုးလူလူပန်းအိုးလူလူလေးအဲ့ဒါကိုဘာလို့ခြားရလဲခွန်းခွဲလောက်ခွဲလားအဘောက်လားဟမ်ဥစားခွဲလားဟာလုံးပြန်ပြီဥစားလည်းခွဲခွဲနိုင်ဟာဥစားခွဲတာအဲ့ဥစားခွဲတာအဲ့ဒါမဟုတ်ဘူးနော်တို့မြင်တာပန်းအိုးခွဲသွားတာပဲတည်တယ်ဥစားခွဲတယ်ဆိုတာချက်ပြုတ်ပြီးသားထမင်းအိုးဟင်းအိုးကိုလင်းတော့မှမူးမူးနဲ့ပြန်လာပြီးကန်ဂျိုးတာမှလားဥစားခွဲတယ်ခေါ်တယ်ဟာတော့ခွန်းလို့ခွဲလဲခွဲချလိုက်ရောခုနကဝဲတဲ့လက်ပြလေးကဘာဖြစ်သွားတယ်အဲသူတို့တည်တယ်ဘာဖြစ်သွားတော့လန့်လန့်ပြီးတော့ဘာလို့ကောင်းဆိုတော့တပင်ပြေးကလမ်းပြီးတော့ပဲပြေးကတ်ဟိုင်းတပင်ပြေးကတ်တပင်ပြေးကတ်ပြီပြေးကတ်ပြီတဲ့အခါကျတော့ဂိုင်းတချို့ဆရာကြီးတချို့မြုပ်ဆိုင်တာမြုပ်မိရှော်တာရှုပ်ပြီးပြီဆိုပြန်ကြမယ်ဆိုတော့ယတ်နာယကယွာနာယကအဲ့ဒီမတရှင်မိသားစုတဲကတဦးတယောက်ကို၎င်းယမိယပတ်တော်အလဲကြတာဝန်ပေးထားတဲ့ပုဂ္ဂိုလ်ကသူကဘာလို့ကလဲသွားဘာလို့ ਆ ပါလဲတကိုင်းလေးပြေးချူပါဘာလို့ ਆ အဲ့ဒီတကိုင်းပြေးချူတဲ့ပုံကတကိုင်းချူကြတယ်စကားပြောလို့ရတယ်ဘာလို့မရသူတကိုင်းလေးပြေးချူတဲ့ဆိုတာကလက်ညာခေါ်တာစကားမပြောအောင်ဆိုတော့လက်ညာလန့်သွားမှာဆိုတော့တကိုင်းချူတယ်
तो यंगों तो ये आवरी टाइनो गोटाइनो का ले जा रहा मति हुआ तो मोगो का ले जा रहा संकेसी है हो ते अरे टाइम में था रा हुआ ते कहीं चूमे लूने तब का संकेत मागा संगो से कुन लूरा रा रू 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 ता ता लूरा रा से लूरा रा होगा ते कहीं ले चूले पियो बेस्ट करे संगो बी क्वा बी ले क्वा ले मार तू ले याद संगो रू रू ता ते कहीं रू तो इले याद तू योग तू ये मंबा ला रा ले जान ले निजांगे ए यो तो गाय में चेना एरा ने ए यो तो तेदु ये अवे साली को खें या आइ ते काइले छा था आइ निया बुदु छी या तरे ती दे चित टे लौटा हौदा तरे ती दे एरा ह ไอ้มาเล็บยาสิเด้ไม่อยู่ล่ะอยู่ล่ะอยู่เด้ไอ้นี่ลูกอวดเนี่ยตะไคร้เล่ฉาได้แท้มาบาบาอเมียเด้เตยตาติยอเด้ละพี่เต้ไฉ่ตาป้อใส่นี่ก็บะดาวนี่ก็เล้เตยนี่ก็หึอกงลงติบิดามุกอสุมุกฉ่องกงติบิดาล่ะหึทมิ้นนี่ก็หิ้นนี่ก็တချို့ယောက်ျားတွေများတည်တဲ့အခါကျတော့အိုးတဲ့သူအားတဲ့တည်တာသွားရတော့အရမပြတ်ရှာဘူးတဲ့ဘီယာတွေရောရန်နေကောဝစ်စကီတွေကောတေမတ်တထာနေတာများရှင်တော့ကတော့တောက်လိုက်လူကြီးလှုပ်လာရပြီဒီအရေတွေမချင်မနှက်နဲ့ဟုတ်ကဲ့လားလူကြီးလှုပ်လာရပြီဒီအရေတွေသူတို့စေရနာကလည်းတလွဲစပင်ကောင်းဟမ်เอเยตามุนามุอายาชื่อก็เนี่ยอุสามะอเปมันขันนี่อลุจีปุญเนี่ยได้โกยไอ้อูนะโกยตาโกยขมนเดเปมันลุตะกั่วตะปลาหลอกตะเป็ดหลอกนี่ชัดถูลายโหไม่จีนับลูกจีลุลลาไปละตียีไม่จีมันนั่นเนี่ยชาจ้วยนี่แหละหลูตอกๆไม่จีมันนั่นแหละบ้ามาชาไม่จ้วยแล้วโหโกยี้จ่อสู่ล่ะจ้ะတော့ตถาไล่ตามาเปียวมันน่ะปลิ้นไล่กูถอดกูสอท่าได้มุล่ะหุบเหงยนี่เหงยนี่เด้มุล่ะหุบล่ะเอ้หุบเด้ตะล้วยเสบียงของตรุเสรณานี่มหกะหกะอายุอกุอยู่ได้หึอะน่ะเตดาทวาดอวิสกี้ว่าจีซันตะโลท่าล่ะอะน่ะบาอายุนี่เด้เดดี้อายุนี่บาอายุนี่แหละไก่เป็นเล่มของไก่นิสิวานิตัตตะนิสิวาปกุตัตตวะไม่ရှိอัตตะไม่ရှိฮะရှိတာကဘာနဲ့ပါလဲယုံနဲ့နံရှိတာကဘာနဲ့ပါလဲအဲ့ဒါကိုယုံနဲ့နံယုံကူလည်းပဲပกุตัตตวะအကောင်လို့ယူလိုက်တယ်ဟောနံကိုလည်းအသက်လို့ယူလိုက်တယ်ဟောဆိုတော့ဒီအယူတွေဟာဒိဋ္ဌိအယူတွေဗျပြီးတော့မိစ္ဆာတင်ကပ္ပမိစ္ဆာကောသလမိစ္ဆာဒိဋ္ဌိအယူယူတော့จิตစဉ်တွေကလည်းမိစ္ဆာဒိဋ္ဌိจิตစဉ်တွေဖြစ်နေတာရှင်းမရှင်းလားဒါကြောင့်မလို့ယောဂီတို့လိပ်ပြာကူးတဲ့တန်းနဲ့လို့ယူတဲ့အယူတွေဟောအတ္တနဲ့ကိုတခြားစီလို့ယူလိုက်တာပေါ့ဗျဟမ်ဒီအယူတွေနောက်ကြတော့ဩခုနှစ်ရက်ငါးရက်အစပြန်လဲပြီလို့အမြတမ်းပေးဝေပြီပြီဆိုရင်သူကမပေးဝင်တော့ဖိတ်ထားသေးတာဟုတ်အမြတမ်းလဲပေးဝေရဘသူဘဝအမြအမြအမြယူတော့ဘဝဟိုကလဲသူကလဲလိပ်ပြတယ်လဲစောင့်ဟမ်သူလဲစောင့်သူတို့ယူတဲ့ယူတော့တာပါစောင့်အမြလဲဝေပြီဟိုက်လိပ်ပြတယ်ကတာတုတာတုတာတုလဲအဲ့ဒီတာတုတုံးနေလဲခေါ်ပြီးတော့သူကနတ်ပြတော့နတ်ရောက်ကောင်းတော့ဇော့ဆိုဝင်ချလာဟာတည်းယူနေတာဟမ်လူပြမဲ့ဆိုလူရဲ့ဝါကြတဲ့ကိုဇွတ်စုံဝင်ချပါတယ်အဲအဲ့ဒါကြမှာကင်ပြီးရောအေးရောပြတ်ပြီဩစေတဒိဋ္ဌိဗာဒိဋ္ဌိဝဲလေဝဲလေတော့ငါတတရာဒိဋ္ဌိအသက်လိပ်ပြအကောင်လို့ယူလိုက်တော့တေကာယဒိဋ္ဌိဩ
ဟုတ်ကဲ့လားဘယ်လိုလုပ်သွားပြီးတော့ဒီအယူတွေနဲ့နေပိုင်ရမလဲရမလားဒါဖြင့်နေပိုင်လို့ချင်းရင်ဘသူနာနာဖြစ်ရပါရှင်မန်းတိမလည်းဖြစ်လို့ရမှာလीအခုကိုကြည့်တယ်ကိုကိုယူလို့ယူမိမှန်းတော့မသိဘူးအော်ရှင်ပြမှာအော်ဒီလက်ပြအကူတန်းဒါရီယာတတရာဒိဋ္ဌိတက္ကရာဒိဋ္ဌိအယူတွေပါလားဆိုတာဒီတရားမျိုးမနာဘူးသိမလား မတင်တတလုံးတည်ယူတော့မှာတရားစကားလဲဝင်သေးတယ်တရားလဲအတုတည်းတည်းဒီအယူလဲမစွန့်နိုင်ဘူးဆိုတော့ခိုင်ဒီဒိဋ္ဌိအယူကနိဗ္ဗာန်မရောက်ရုပ်ကိတုကိုဘာလို့တော့မှာလဲကံကွက်တော့မှာယုတ်ကိတုကိရိယာပုတ်ရှေးရှေးထိုင်းထိုင်းတိုးတိုးထိုင်းထိုင်းမစားပဲကျင့်ကျင့်စားပြီးကျင့်ကျင့်ကြိုက်တန်နဲ့ကျင့်ပြသူတော်ကောင်းတို့ဘုံဘုံတို့ကိုနိဗ္ဗာန်မရောက်တော့တော့မှာမရောဘသူကကံကွက်မှာလဲရှင်းလားဒါကြောင
ဒီကြည့်ရုံနံလောကရမမြဲဘူးလားငါဒီယူမယူဘူးဒါပြည့်ရှင်ကတော့မှာအသက်နဲ့ကိုအတူတူပဲလားငါဒီယူမယူဘူးဒါပြည့်ရှင်ကတော့မှာအသက်နဲ့ကိုတခြားစီလားငါဒီယူမယူဘူးသူမေးတဲ့မေးခွန်းကဘာမေးခွန်းလဲဒါကြောင့်ဒိဋ္ဌိမေးခွန်းတွေဆိုတာဖရာကဒိဋ္ဌိအယူအကုန်လုံးပါလို့ ဒါပြရှင်ကတော့မှာယုံနံလောကကြီးကအဆုံးရှိသလားဟောယုံနံလောကကြီးကအဆုံးရှိသလားမေးလိုက်တယ်တတရာတိတိဟောယုံနံလောကကြီးကအဆုံးရှိတော့ဘူးလားကြည်စမ်းအဆုံးမရှိတော့ဘူးလားဆိုတော့တတရာတိတိအဆုံးရှိသလားဆိုတော့ဩစေတာတိတိဒါပြသူမေးတဲ့မေးခွန်းကဘာမေးခွန်းနေကြည့်ပါ ယုံနံလောကကြီးကအဆုံးရှိတော့ဘူးလားယုံနံလောကကြီးကအဆုံးရှိသလားသူမေးတဲ့မေးခွန်းလေးဟုတ်မလားကြီးဝစ္စကတ္တမေးတဲ့မေးခွန်းလေးဒိဋ္ဌိဘယ်နှမျိုးဖြစ်သွားလဲ၆မျိုးရှိသွားပြီမေးခွန်းမြတ်စွာဘုရားကငါတည်ယုံမယုံဘူးငါတည်ယုံမယုံဘူးဒါပြရှင်ယူကတော့မှာမေးပြမယ်တန်တဝါတည်ရင်ဖြစ်သေးသလားဟာငါပြန်မေးပါတဲ့ တဏ္ဍဝါတည်ရင်ဖြစ်သေးသလားတဲ့ရှိတာကခန္ဓာဘယ်နှပါးအခြေချလိုက်တော့ပါနဲ့ပါအဲ့ဒါယုံနံနှပါးခန္ဓာ၅ပါးကိုသူကတတ္တဝါလို့ကိုင်မိတာဟုတ်မလားဟောပြန်တဏ္ဍဝါတည်ရင်ဖြစ်သေးသလားဆိုတော့ဟောဥတုဏ္ဏာယီတည်တော်မှာနတ္တာယီဖြစ်တယ်ဆိုတော့ဟောမှာဥတုဏ္ဏာမှာနတ္တာယီပြန်ပါခန္ဓာဆိုတော့ဒီမှာတရားဟောတော့ကလည်းဥတုဏ္ဏာ နာတိုင်သိပြီးတော့မှနာတိုင်သွားပြီးတော့လည်းဟောမှာဥတုဏ္ဏနာနာတိုင်ဆိုတော့ဥတုဏ္ဏနာကြီးကဆက်နေတယ်ဆက်နေတော့ဘာဒိဋ္ဌိတန္တရာဒိဋ္ဌိဘာဒိဋ္ဌိတော့တန္တရာဒိဋ္ဌိပြဒါကြောင့်မလို့တန္တဝါသိရင်ဖြစ်သေးသလားလို့ဖြစ်တယ်လို့ယူလိုက်ရင်ဘာဒိဋ္ဌိတော့တန္တရာဒိဋ္ဌိတကယ်တော့ကြတော့ယောဂီတို့ရဲ့အကြောင်းတရားမချုပ်သေးသမျှအကျိုးတရားဆိုတာမလာဘူးလား အဲ့ဒါပြပစ္စုပန်ခန္ဓာချုပ်ပြီးရင်အကယ်၍အကြောင်းဓမ္မတွေအဝိစ္စတဏ္ဍဆိုတဲ့အကြောင်းဓမ္မမချုပ်ရင်ဟောအနာကမှခန္ဓာဆိုတာအစားလို့မရောက်လာရဒါပေမဲ့သူကခန္ဓာလည်းမသိဘူးလေအာရဏဓပ္ပရိသတ်ဓမ္မဘာကိုသူသိသလားမသိဘူးမသိတဲ့အတွက်ကြောင့်သူမေးတဲ့မေးခွန်းကဘာအမေးခွန်းနေဖြစ်တယ်ဒါကြောင့်ရှင်ကြီးကတော့မှာတဲ့တဏ္ဍဝါသိရင်ဖြစ်သေးသလားငါတည်ယူ ဘာယူမို့ပဲချဒါပြရှင်ကြီးကတော့မှာတဲ့တတ္တဝါသိရင်မဖြစ်တော့ဘူးလားဖြစ်တယ်လို့ယူလိုက်ရင်တတ္တရာဒိဋ္ဌိမဖြစ်တော့ဘူးလို့ဖြေလိုက်ရင်အုပ်စေတာဒိဋ္ဌိဒိဋ္ဌိမေခွန်းနေကြီးမင်းလားဟုတ်မလားတတ္တဝါသိရင်မဖြစ်တော့ဘူးလားငါဒီယူမယူဒါပြရှင်ကြီးကတော့မှာတဲ့တတ္တဝါသိရင်မဖြစ်တည်လဲမဟုတ်ဖြစ်တယ်အောင် မဖြစ်တည်လဲမဟုတ်ဖြစ်တယ်အောင်လားဆိုလိုချင်တာတချို့ကဖြစ်တယ်တချို့ကမဖြစ်ဘူးလားဒါမေးတာပဲရှင်ယူကရမတဲ့တဏ္ဍဝါသိပြီးတချို့ကဖြစ်တယ်တချို့ကမဖြစ်ဘူးဒီလိုလားတဲ့ဆိုတော့တွေးကြည့်လိုက်ကြပါယောဂီတို့ဒီအယူတွေဟာဧကစ္စတတ္တတဒိဋ္ဌိဧကစ္စအချို့သောခန္ဓာသိပြီးတော့အချို့သောခန္ဓာမသိဘူး
တို့သူတော်ကောင်းတွေယူထားလို့ထွက်ရပေါက်ဆိုတာလေဟုတ်လားအမှန်တော့ဘိုးဘိုးအောင်တို့ဘိုးမင်းကောင်းတို့ရက်ရက်ရကန်းစင်တောင်းတို့တမညာတို့ကုံလုံးဆရာတော်ဘုရားကြီးတို့ဟုတ်လားဟေ့တောင်နတ်သားတော်တို့ဆရာတော်ဘုရားကြီးကိုတမားတို့စသည်အပြည့်သူတော်ကောင်းကြီးတွေလူပညာရှိရဟန်းပညာရှိသူတော်ကောင်းကြီးတွေတိလသမားတွေပညာအလမတန်စင်ကြယ်ပါတယ်တန်ကျုပ်ပြည်သူရကျိုးရွာကျိုးအမျိုးမသားသာသနာ့အကျိုးကိုတည်ဖို့ထမ်းတော်မူခဲ့ပါတယ်။ဘုန်းကြီးတွေကကျေးဇူးရှင်တမညာဆရာတော်ဘုရားကြီးကိုကြီးညိုလိုက်တာကြီးညိုလိုက်တာဆရာတော်ဘုရားကြီးကသူ့ရဲ့ဘုန်းကံကြောင့်ရရှိလာတဲ့အနာမတာအကပိယဝတ္ထုမှန်သမျှသူ့ရဲ့ကိုယ်ကျိုးဘာတစ်ခုမှမတုံးမနဲ့ရကျိုးရွာကျိုးတန်းကျိုးပြည်ကျိုးအတွက်တုံးလာတော်များကရင်ပြည်နယ်များလမ်းကြီးကိုဖြူးလို့တရားကြီးတွေဆောက်ပေးလိုက်တာအထက်တန်းကျောင်းပေါင်း28ကျောင်းဆောက်ပေးသွားတယ်ဗျာကရင်ပြည်နယ်မှာပြင်းနေသူပြင်းနေတာညာတကနဲ့စတဲ့ဘဟောဆွေမျိုးတွေကိုပြစ်ကမထားနဲ့သင်္ဃာတရားဖြင့်ချင်းရောက်လေတဲ့သိချင်ညူစရာကောင်းတာပဲကျေးဇူးရှင်ကုံဆရာဘုရားကြီးတို့ဒီလိုသူတော်ကောင်းကြီးတစ်ပါးတစ်ပါးနေမှာပေါ်လာအဲ့နေမြေကပုပ်ပုပ်တော်တော်ကိုစီဝါကြီးတွေအစဉ်ပြေးကြတယ်ရောင်ရင်ဝဲတာတွေအစဉ်ပြေးကြတယ်လမ်းမှန်သွားလိုက်အစဉ်ပြေးကြတယ်ငင်းငင်းချမ်းချမ်းအင်းအင်းချမ်းချမ်းဖြစ်ကြတယ်သူတော်ကောင်းကြီးတွေနဲ့ပေါင်းသိမ့်ရတာသူတော်ကောင်းကြီးတွေနဲ့တွေ့ကြုံရတာကိုယ့်ဘက်မှာဘာမှအရှုံးမရှိဘူးเนาะအလုံးမတန်ဘိုးဘိုးအောင်ဘုံမင်းကောင်ရတိကြီးဥခန္တီတို့ဟုတ်ပါလားเนาะအဲ့တော့ထားပါတော့အဲ့တော့ဒီလူပညာရှိရဟန်းပညာရှိသူတော်ကောင်းကြီးတွေဟာလည်းပဲခန္ဓာဘယ်နှပါးခန္ဓာ၅ပါးဆိုတာကတပေါင်းတည်းဖြစ်ကောင်းလေးပြက်တာဒါဘုရားရှင်ကိုရောင်မြတ်ကြီးရဲ့အလိုတော်ကျေးဇူးရှင်မဟုတ်ဆိုတော့ဘုရားကြီးခန္ဓာ၅ပါးဖြစ်ပြက်ဖောက်ပြန်နေတာစောင့်ကြည့်တာဝိပဿနာဆိုတော့မှ20ရက်3လ1960မှာဟောကြားတော်မူခဲ့ခန္ဓာ၅ပါးတပေါင်းလေးဖြစ်ပြီးတပေါင်းလေးပြက်တိတ်ကောင်းတဲ့တရားပါအလုတ်တယ်အလုတ်ပြီးတရားလေးအလုံးမတန်ကောင်းတဲ့တရားပဲအဲ့တော့မို့သူတော်ကောင်းကြီးတွေကတော့ခန္ဓာ၅ပါးတပေါင်းလေးဖြစ်ပြီးတပေါင်းလေးပြတ်သွားပြီဆိုတာလူဆိုလဲတည်သွားတာပေါ့ဗျာခန္ဓာ၅ပါးလုံးယဟန်တော်များဆိုတာဆရာတော်ဘုရားများဆိုတော့ပြတ်တော်မူသွားပြီပေါ့ဗျာခန္ဓာ၅ပါးလုံးပဲเนาะဒါပေမဲ့ဆရာဘုရားကြီးတွေလူပညာကြီးသူတော်ကောင်းကြီးတွေဘိုးဘိုးအောင်ဘိုးမင်းကောင်းစသည်အပြင်ဒီလိုသူတော်ကောင်းကြီးတွေကခန္ဓာ၅ပါးလုံးပြည့်စည်ပြီးတော့မှသုတ္တေကြကုန်ပြီပြန်တော်မူကုန်ပြီတေကုန်ပြီဒါပေမဲ့အဲ့ဒီဆရာတော်တန်ဃာတော်နဲ့အဲ့ဒီဘိုးတော်ဘွားတော်စသည်အပြင်ဒီသူမြတ်တီအပေါ်မှာကိုယ်ကိုယ်စိတ်ကတဲ့ပုဂ္ဂိုလ်တွေကသူကတတ္တရဒိဋ္ဌိဖြစ်နေဧကစတတ္တရဒိဋ္ဌိအနေနဲ့သူကကြံခဲ့တာဘယ်လိုကြံခဲ့လဲဆိုတာကတော့အိုးတဲ့ဘိုးဘိုးအောင်ကယုတ်တာတည်တာနာမတည်ဘူးအထက်ကနေတော့ဆောင်းလျှောက်တယ်တမညဆရာတော်ဘုရားကြီးကယုတ်တာတည်တာနာမတည်ဘူးကုံလုံးဆရာတော်ဘုရားကြီးကယုတ်တာတည်တာနာမတည်ဘူးအဲ့ဒီယူပြီးတော့မှအရှင်တွေ့ဘာထွက်ဘာထွက်အရှင်တွေ့ဆိုတာယုတ်ကလူတေချာပေါက်တည်လို့လားအရှင်တွတ်ဆိုတာဘာလဲတိလားမတိနဲ့မှတ်ထားဟာဒီဒုံလပဟာဒီတခါကြီးတွေငွေရသည်တင်ငတ်ဝတ်မှာငွေရသည်ဆယ်ရက်အတိတ်တန်တင်ငတ်ဝတ်တရားစခန်းဝင်တရားစခန်းကပြီးလဲပြီးရောဘာလို့မှာလဲအတိထွက်မှာလားအရှင်ထွက်မှာလားအဲ့ဒါမှတ်ထားအရှင်တွတ်ဆိုတာဒုံလပနော်အရှင်တွတ်ဆိုတာဒုံလပအတိထွက်ဆိုတာတိလားအတိထွက်ဆိုတာတိလားလို့အဲ့ဒီတော့မှတာဟာရီကိုရိုင်းနေပြန်တော့မင်းအသေးတော့အဲ့ကြလားကိုလက်မလားသူတို့လက်သွားနော်အဲ့တော့ဘုန်းကြီးတွေပြန်တော့မူရင်ဘာတော့အသေးတော့မှတာဟွန်းဒုံလပတွေလူထွက်ရင်ဘာဘာမှလည်းမသိဘူးအသေးတော့ပြောလို့ပြောအရှင်တော့ပြောလို့ပြောပြီးတော့ပြောရတဲ့ထွက်ရပါတဲ့ဘုန်းကြီးလက်နေတဲ့အပေါက်ထွက်ထွက်ရတာပဲအဲ့ဒါပဲဗျာ
အယူတွေကမှားပြီဆိုရင်စက်တိုက်ကိုမှားတော့တာဗျဟမ်တွေ့ကြည့်တတ္တဝသိရင်ဖြစ်ချီတလဲမဖြစ်ချီတလဲလားဟောလာပြီအဲ့ဒါဧကစ္စတတ္တရဒိဋ္ဌိဗျအဲ့တော့အကူအကွယ်ကဘိုးဘိုးအောင်ဘိုးမင်းကောင်စသည်အပြင်ရကန်းစင်တော်ဒီသူတော်ကောင်းကြီးတို့သွားမပြတ်မှာနဲ့သွားမစော်ပါနဲ့ဟောကတိလသမารီပညာတွေဖြူစင်စင်ကြဲပြီးတော့မှအများအကျိုးကိုတည်ဖို့ထည့်ရတော်မူသွားတဲ့သူတော်ကောင်းကြီးတွေဥက္ခန္တီတို့များဆိုဝန်မြန်မာနိုင်ငံအနှံ့အများကြီးသူတော်ကောင်းအလုပ်ပြီးအများကြီးလုပ်ပြီးသွားခဲ့တာဥက္ခန္တီပြုလုပ်ခဲ့တဲ့ကုသိုလ်ကြောင့်ဒီကနေ့ဒီကုသိုလ်ဘာဝနာတွေပွားများခွင့်ရတယ်တနိုင်ငံလုံးပြဟုတ်မလားယသူတော်ကောင်းကြီးပြဒါပေမဲ့အဲ့ဒီပုံမှာအစွန်းရောက်ပြီးကိုးကွယ်တဲ့ပုဂ္ဂိုလ်တွေကအသိဉာဏ်မဲ့စွာနဲ့ယုတ်တာတည်တာနာမတည်ဘူးလို့ယူလိုက်တော့ဟောအချို့တည်တယ်အချို့မတည်ဘူးအချို့ဖြစ်တယ်အချို့မဖြစ်တော့ဘူးဒီလိုသွားယူလိုက်တာဧကစ္စတတ္တဒိဋ္ဌိဗာဒရီအာစရိယကုဏအနန္တောကြီးညိုလို့တန်ခါကုံအာယုံပြုပြီးကိုးကွယ်တာဘာပြဿနာမှမရှိဘူး။ဟုတ်လား။ယုတ်တာတည်တယ်နာမတည်ဘူး။အထက်ကနေစောင့်ရှောက်ပေးနေတယ်လို့ယူရင်ဧကစ္စတတ္တဒိဋ္ဌိ။မကိုးကွယ်နဲ့လို့ပြောတာလား။ကိုးကွယ်မှုမှန်ကန်အောင်သင်ပေးတာ။မှတ်တာအရှင်ရလို့အလွန်မတန်ဟောဟခက်တဲ့တရား။စကလုံးအထာအတူမတိမ်မွေ့ရင်သူတော်ကောင်းတွေကိုပြမားတယ်လို့ဖြစ်တယ်တို့ဤတွားရမယ့်ရည်ရွယ်ချက်ကဒိဋ္ဌိကိုဖြုတ်ပေးဖို့သူတော်ကောင်းတွေကိုစော်ကားဖို့ဟုတ်ဟန်လာရင်အဲ့ဒါကိုဒီဘာဘုအောင်လို့ဘာဘုမင်းကောင်းလို့မယုံမတိမလင်းစားတဲ့ဒီကောင်းဟာအဲ့လိုတွားတော့ဘုန်းကြီးနားတော်ကြားတော်လက်မှာမတုံးအောင်ကိုတက်တဲ့တက်ကဂုံဝါချီကားတဲ့ကို့အဖေရွယ်ကို့အဖိုးရွယ်ကြီးဟုတ်မလားကာရဝနိဝတာကရှိရတယ်ရှိရတယ်ကိုရွယ်ချက်ကပါတယ်ဒီအဖိုးတွေကိုစော်ကားဖို့လားဒီဆရာတော်ကြီးတွေကိုပြစ်မှားဖို့လားဒုသူတော်ကောင်းကြီးတွေကိုပြစ်မှားစော်ကားဖို့လားဒါမှမဟုတ်ရင်ပြည်သူလူထုတို့တက္ကရာမတွေရိုးသားစွာမှားယွင်းနေတဲ့ဒိဋ္ဌိကိုဖြုတ်ပေးဖို့လားဒိဋ္ဌိကိုဖြုတ်ပေးဖို့အဲ့ဒါအတွေ့မမှားရအောင်အဲ့ဒါအရှင်များတို့မှတ်ထားတချို့ကတိတ်ကြမ်းတာပြောတဲ့အခါမှာအဲ့သူတော်ကောင်းကြီးတွေတွားသွားပြီးတော့မှပြစ်မှားတာဆော်တာဒါမလုံးရတို့ဖြုတ်ပေးရမှာဘုသူ့ကိုဖြုတ်ရမှာဒိဋ္ဌိကိုဖြုတ်ရမှာသူတော်ကောင်းကြီးတွေကိုဆော်ကားမှာမဟုတ်ရိုက်ပြရမှာမဟုတ်ပလင်ပေါ်ကဘာသာရေးကောင်းဆောင်ဆရာသမားကရိုက်နေမှာတော့အောက်ကလူကလှည့်ရင်ရှိပါပဲဟောကောင်းရင်လားအဲ့လိုမလိုအောင်ဒါကြောင့်ဟောတဲ့ပြောတဲ့နေရာမှာမံကံယဉ်ကျေးချူတာအေးဆိုရေးတတ်ပါစေဟုတ်မလားဒါကြောင့်ဒါပြင်ရှိဒီဘုရားမှာတန်တော်ဟာတည်ရင်မဖြစ်တည်လည်းမဟုတ်ဖြစ်တရားရောင်လားငါတည်อยู่မอยู่ဘာอยู่မို့ပယ်လိုက်တာလဲအန္တကာယကဒိဋ္ဌိဘယ်နှမျိုးလဲစေမျိုးဓမ္မကြည့်ဓမ္မကြည့်ဓမ္မကြည့်ဘယ်နှမျိုးတော့အဲ့လိုမေးမှဆလို့ကိုခွက်လေးတွေချထားတာလားဟမ်မှတ်တာဒေသနာခွက်ချရတာ तू လက်မမေ့အောင်ကိုလည်းမမေ့အောင် तू ပဲကိုပဲနှစ်ပတ်လုံးညားထားတာဟုတ်နော်စင်စာအန္တဂ ਾਇ ကဒိဋ္ဌိလို့ခေါ်တယ်ဒိဋ္ဌိဘယ်နှမျိုးနဲ့မေးတာစေမျိုးနဲ့မေးတာအိုးရှင်ကြီးကရမတဲ့ကျွန်တော်အရှင်းကိုမေးခဲ့တာဆယ်မေးခွန်းဆယ်ခုတောင်မေးတယ်မေးတော့အရှင်ကတဲ့ငါတည်อยู่မอยู่ငါတည်อยู่မอยู่ဘူးချီပဲပယ်ချတာပဲတဲ့အရှင်မြတ်ကဘာဖြစ်လို့တည်อยู่တယ်မอยู่တာတော့တဲ့ဟာမင်းမေးတဲ့မေးခွန်းကဒိဋ္ဌိอยู่ดิกว่าဘာอยู่ดิတဲ့လဲဩဒါဖြင့်ရှင်ရှင်ခရမကဒီမေကုန်းဆယ်ခုတည်းကဒါဒိဋ္ဌိอยู่ดิလို့ဆိုလိုတာပေါ့အေးဟုတ်တယ်ဒါဖြစ်ရင်ねအဲ့ဒီဆယ်မျိုးတော်တည်းကဘယ်ဒိဋ္ဌိอยู่냐ဖောက်ယူလိုက်တယ်တော့
โอ้อดอชาชีได้หลุดตัวไม่เป็นมาเนี่ยเนาะตู้เมดัดลุนลุดโดสุไปไม่ได้ตู้เมดัดลุนลุดโดกูดีๆอยู่ในนาไกลนาไกลอ่ะดาริติกวนยะนี่ล่ะตู้เมดัดลุนปงหน้าประไบตลอดกูจัญญะมะมาเมดัดเดฮ่าเดงางาเดฏิสุเบยุมะไม่อยู่เด้บาเพลุไม่อยู่ล่ะเนาะอาเมนเดฏิดิวดอกันดาระเดฏิดิวดอญอกตะเต ဒိဋ္ဌိဒီဥတော်မေတ္တာပို့တာဒိဋ္ဌိဒီဥတော်ငရဲ့အရေးတောင်းမြစ်กว่าဒိဋ္ဌိဆိုတာကောင်းကွက်တစ်ခုမှမပြီးဘူးမြေကောင်းတာမှန်တယ်များအကုန်လုံးသူကတားမြစ်မှာกว่าမကောင်းတာမှန်တယ်များသူကအကုန်လုံးဆောင်ခြင်းပါတယ်ဒါကြောင့်ဒိဋ္ဌိဆိုတဲ့အရေးငါဘယ်အယူမှမယူဘူးกว่าအကုန်လုံးပယ်ချအော်ဒါဖြင့်ရှင်ကောရမကဘယ်ဒိဋ္ဌိယူမှမယူဘူးပေါ့အေးငါဘယ်ဒိဋ္ဌိ ถ้าพี่เห็นโอ้ชินีกรมะอยู่ได้อยู่ทุกข์รอดชื่อแม่ทีเนาะเด้อะไรอยู่นี่ပြောซะมาเด้อ๋อตู่เมยได้เมยคนนี่ก็เดฏิอยู่หมดเบเดฏิมาไม่อยู่ซุยเองเด้ชินีกรมะอยู่ได้อยู่นี่รอชื่อมาปอเนาะเด้อะไรอยู่นี่ပြောซะมาเด้ฮ่า ว่าสักกูด่าแม่งาพญาเยอายุกูไม่ติจินโนล่ะโอ้ติจินโนบ่พญาเอติจินแม่แน่ผ่านมาหน้าท้องบ่ายะกูริยากะเดี๋ยวจ่ายแต่พ่อดิอตวยแน่กูตั้วเอามาแน่โอ้มาพญากะบอกเอ๋งาพญาเยอายุกูติจินเบ้อมาหน้าท้องแน่เอ้นั่นแน่พญาเราแน่ผ่านมาหน้าท้องแน่ผ่านมาหน้าท้องบ่ อ่ะมะล่ะเอ๊ะแต่จําไม่งาพญาเยอายุติจินล่ะอ่าติจินน่ะบ่พญาเด้เอ๊ะแม่นมั่นอ่ะอจินขันธ์5บาสิเด้ขันธ์5บาสิเด้ลูกงาอยู่แล้วกว่าอริขันธ์5บาผิดๆเป็ดเด้ลูกอยู่ล่ะงาอยู่กว่าอ๋อขันธ์5บาผิดๆเป็ดเด้ลูกอยู่ล่ะบ่ดูอยู่เลยขันธ์5บาผิดๆเป็ดเด้ลูกอยู่ล่ะบ่ดูอยู่เลย ถ้าพี่โดตรากองนี่แหละผิดแย่มีเยบดุอยู่เก้งมิรอบ่ป่ะเปียผิดแย่มีเยบดุอยู่เก้งมิรอบไผพญาอยู่เก้งจริงเยบดุอยู่เปยมาเดฏิอยู่เปยจริงขันธ์บ่บ่าย่องลุขันธ์ญาญ่องลุไล่ลุผิดแย่มีมิสุบดุอยู่เก้งมิรอบพญาอยู่เก้งมาพญาต้ารอตะมิรอปิตามาบ่เปียเชื่อมะล่ะ ถ้าพี่อศีเบญอายุสุดแล้วอ๋อผิดแย่เนี่ยเนาะบาเจซุญาโดเนี่ยแม่อ่ะละกว่าเมโกยเมยเนี่ยอะกูไม่ชิดหน่อยอี15นาทีผิดไปกว่าเลยมันนอกตะแยกจ้ะละเตยอะไรอ่ะเฉยเสียเนี่ยลาออกมั้ยกว่าอะเมติจินเนาะนอกแยกมาเมดิตะกาတော့ငါမပြောတော့ဘူးกว่าတဲ့အတူပြောတော့ဘူးတဲ့เนาะအဲ့တော့ဖြစ်ပြမဲ့ไก่တဲ့ပုဂ္ဂိုလ်ဘာเจซุญาလဲ ဘာဖြစ်တုံးအဲ့ဒါသိကျင်တော့နတ်ပြန်မှဆက်လာကဲ့ကနေတော့နိုင်စေသွားလို့တော်ကြအောင်စုဗျာကဲမိမိတို့တနေ့တာပွားများအထုတာတဲ့တရားဓမ္မများနဲ့ဖရာတရားသံဃာယရဏမြတ်သုံးပါးကိုကုသိုလ်လိုက်ကြရအောင်အိမာယာ Imaya dhammanu dhamma padipadiya sangham buddhemi Imaya dhammanu dhamma padipadiya ilogautaratiya kova alayodho jivo kutipadhi bhautamya Buddha.
kudapoga miva seya tangara ba daga daga ma ba na ba ne daga wa tadawa winiya do a amya pi we ba ga i amya ya ja ba se do kudo amya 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 yada ဟာရယာနှလုံးအိမ်ခြင်းလင်တန်ရှင်းခြင်းနဲ့ပြည့်စုံကြပါဖြင့်ဒီဘဝဤခန္ဓာနဲ့အရိယာပုဂ္ဂလူပုဂ္ဂိုလ်များသူတော်ကောင်းရတနာအရိယာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာဆရာတော်ဗျာညီညာပြပြမေတ္တာများပို့တာလိုက်ကြရအောင်ဆရာတော်ဘေးရန်ကင်းပါစေ Saya tidak sendiri, kamu panik ya.